န်ကိုပို့ရမယ်ငနေတူအဆက်ကျော်3000ပို့ပါဂျပန်ကိုပို့ရမှာဒါကတောင်ကြီးကိုပို့ရမယ်ငတလောက်ကျော်1000ခွဲပို့ပါတောင်ကြီးကိုပို့ရမယ်ငတလောက်ကျော်ဒါလည်းဂျပန်ကိုပို့ရမယ်ကျွတ်ကျွတ်ဆက်ကျော်6000ပို့ပါဂျပန်ကိုပို့ရမယ်ကျွတ်ဆက်ကျော်ဒါကစင်ကာပူကိုပို့ရမယ်ငဖမ်းမအချိုကျော်5000ပို့ပါစင်ကာပူပို့ရမယ်ငဖမ်းမအချိုကျော်5000ပို့ပါဒါကပြည်ဝင်းနဲ့ပြည်ပကိုပို့ရမယ်ကမွန်ချင်းရွယ်ဘဇွန်ကျော်2000ပို့ပါကမွန်ချင်းရွယ်ဘဇွန်ကျော်ဒါကစင်ကာပူကိုပို့ရမယ်ငခုကျော်နဲ့3000ပို့ပါအခုကြော်နှက်3000ဘူးပြီးရင်ဒါကပြည်တွင်းနဲ့ပြည်တွင်းနဲ့ပြပကိုပို့ရမယ်ငပတ်ဦးကျော်တသိန်းဘူးပါပြည်တွင်းနဲ့ပြပကိုပို့ရမယ်ငပတ်ဦးကျော်တသိန်းဘူးပါပြီးရင်ဒါကဂျပန်ကိုပို့ရဂျပန်ကိုပို့ရမယ်ငချငရွှေကျအသားလုံးကျော်ဒါလေးရမယ်3000ဘူးပါငရွှေကျအသားလုံးကျော်3000ဘူးပါကျနော်ရအောင်အများကြီးပဲဒီနေ့တော့ပဲပြမယ်နော်